Namo tassa bhagavato arahato sammasambuddhassa. Namo tassa bhagavato arahato sammasambuddhassa. Namo tassa bhagavato arahato sammasambuddhassa. Tam lokara nami maru siwe chin. Kadaba anwe shiro mu do shin phaya chano anana di ima tamiya to do ko ဤသို့ မြတ်မောင်ထင်ရှားနာကြခဲ့ရပါသည်အခါတော်မြတ်စွာဘုရားသည်တက္ကတိုင်ကပ္ပိလူပြေမဟာုံတို့၌မြားမြတ်သောငါးရာမြာသောအလုံးစုံယဟန္တာကြီးဖြစ်သောယဟန်တန်ဃာတို့နှင့်သရင်သောနေတော်မူ၏ဆက်ကြောလာတသောစီစီသောလောကရတိုက်ဆယ်ကုရုမှာနတ်ပြမာတို့သည်မြတ်စွာဘုရားကိုလကောင်းယဟန်တန်ဃာကိုလကောင်းဖူးမြင်ခြင်းကအများဖြင့် ပြမကြီးလေးဦးရောက်လာခြင်းသူကသုဒ္ဓဝါဒဘုံသာဖြစ်ကုန်သောပြမကြီးလေးဦးသူဟာဤသို့သောအကျဉ်းဤဖြစ်၏ဤငါတို့ဤမြတ်စွာဘုရားသည်တက္ကတိုင်ကပ်ပြီလို့ပြီမဟုံတော်၌မြတ်မြတ်သောငါးရာမြာသောအလုံးစုံယဟန္တာခြေသာဖြစ်သောယဟန်တန်ဃာတော်နှင့်အတူသရင်သုံးတော်မူဤဆက်ကြဝဠာတထောင်သိရှိသောလောကရတိုက်ဆယ်ကုရုမှာ နတ်မြမာတို့သည်မြတ်စွာဘုရားကိုလကောင်းယဟန်တန်ဃာကိုလကောင်းဖူးမြင်ခြင်းကအများဖြင့်စီဝေလာရောက်ကုန်၏ငါတို့သည်လည်းအကျဉ်းရ၌ဘုံတော်ကြီးမှာမြတ်စွာဘုရားရှိတော်မူ၏ထိုပဲရှိရာယသူချင်းကရေးမြတ်စွာဘုရားထံတော်၌အတိယသီကာရာရဘုသည်ရွတ်ဆိုရပါကုန်မူကောင်းလေစွာကိုအကြံဖြစ်ပြီးဆက်ကြောလာအရှိနှုတ်ခမ်းဝါ၌ဆင်းသောပြမအီလက်ဆောင်ကာထာ ထိုကပြမကြီးလေးဦးတို့သည်ဥပမာအပြင်ခွန်အားရှိသောယောက်ျားသည်ကိုယ်သောလက်ကိုဆန္ဒကဲသို့၎င်းဆန်သောလက်ကိုကိုယ်တကဲသို့၎င်းဤအတူသုဒ္ဓဝါဒပြမဘုံမှကွယ်ခဲ့၍မြတ်စွာဘုရား၏ရှိတော်၌ထင်ရှားစွာပေါ်လာကုန်၏ထိုနောက်ထိုပြမကြီးတို့သည်မြတ်စွာဘုရားကိုရှိခိုး၍တကုသောနေရာ၌ရပ်ပြီးလည်းတဟုသောပြမသည်မြတ်စွာဘုရား၏ထံတော်၌ဤကာရာကိုရွတ်ဆို၏ဘုံတော်ကြီးမှမြတ်စွာဘုရား မောင်တော်၌နတ်မြမပေါင်းတို့သည်စူယုံလာရောက်ကြသည်ဖြင့်အစီဝေကြီးဖြစ်လျက်ရှိနေပါ၏။အကျွန်ုပ်တို့သည်လည်းကိလေသာယံသူယံမမှုအတ္တံငါမြတ်ကိုဖူးမြင်ခြင်းငါဤတရားသည်ဖြင့်အစီဝေတို့ရောက်လာပါကုန်၏ဟုရွတ်ဆို၏။ဆက်ကြောလာတောင်းနှုတ်ခမ်းဝါ၌ဆင်းသောပြမဤပြမကြီးလက်ဆောင်ကားထား။ထိုနောက်တဟုသောပြမသည်မြတ်စွာဘုရား၏ထံတော်၌ဤကာတာကိုရွတ်ဆို၏။ ဘုံတော်ကြီးမှာမြတ်စွာဘုရား၏မိမိစိတ်ကိုတည်ကြည်စေလျက်ဖြောက်မတ်စွာပြူထားပါကုန်၏။ယထာရင်းသည်မြင်းဆက်ကျိုးတို့ကိုကမ်း၍မြင်းတို့ကိုထင်တကဲ့သို့ပညာရှင်ယံတို့သည်စကုသသောအိန္ဒြေတို့ကိုဆောင်းလျှောက်တော်မူကြပါကုန်၏။ထိုယံတို့ကိုဖူးမြင်ခြင်းကကျွန်ုပ်တို့သည်လာရောက်ပါကုန်၏ဟုရွေးရွတ်ဆို၏။ဆက်ကြောလာနောက်နှုတ်ခမ်းဝါ၌ဆင်းသောပြမဤလက်ဆောင်ကားထား။ ထို့နောက်တဟုသောပြမသည်မြတ်စွာဘုရား၏ထံတော်၌ဤကာရာကိုရွတ်ဆို၏ဘုံတော်ကြီးမှာမြတ်စွာဘုရားရာဂဒေါသမောဟသုံးတန်တန်ကလုတ်ကိုပယ်နှုတ်ပယ်ဖြတ်ထုတ်လို့၍ရာဂဒေါသမောဟသုံးရင်တော့တန်ခြင်းကိုပယ်ဖြတ်ထုတ်ထွင်၍ရာဂဒေါသမောဟရစ်ဖုံးတမင်းတို့ကိုဆွေငင်ပယ်နှုတ်၍ရာဂဒေါသမောဟရစ်ထွေးညစ်ကြင်မရှိကုန်သည်ဖြစ်၍ လာဝအသွင်းဖြူစင်းသောကိုယ်စိတ်ရှိကုန်သောစကုငါးအင်းညံမြင့်ကြောင့်အိန္ဒြေ၆ပါးကောင်းစွာဆုံးမယဉ်ကျေးကြကုန်သောခီနာတဝါဖြစ်ကြမနေနုနယ်သေးကုန်သောထိုယံတို့သည်ယံလေးမျက်နာအစီကမရှိသွားလာကုန်၏ထိုယံတို့ကိုဖူးမြင်ခြင်းကကျွန်ုပ်တို့သည်လာရောက်ပါကုန်၏ဟုရွေးရွတ်ဆို၏ဆက်ကြောလာမြောက်တို့ခံဝ၌ဆင်းသောပြမအိလက်ဆောင်ကားထား ထိုနောက်တဟုသောပြမကြီးသည်မြတ်စွာဘုရား၏ထံတော်၌ဤကာရာကိုရွတ်ဆို၏ဘုံတော်ကြီးမှာမြတ်စွာဘုရားခတ်သိမ်းသောလူပေါင်းတို့သည်မြတ်စွာဘုရားကိုကိုယ်ဝယ်လက်လျောင်ပူအောင်ရပူ၍စီကံကြကုန်၏ထိုလူပေါင်းတို့သည်အပင်လေးပါးသို့မရောက်ကုန်လူဤကိုယ်ကိုဆွ၍နတ်ပြည်ကိုပြည့်ရကုန်လေလက်တံထိုသို့ပြည့်စုံဂုံတကတ်ရှိကုန်သောယဟန္တာပေါင်းတို့ကိုဖူးမြင်ခြင်းကကျွန်ုပ်တို့သည်လာရောက်ပါကုန်၏ဟုရွေ
ဇောဘိယတိယံဥက္ကမိန်တော်မူ၏ယံလူစကြဝဠာတသောင်းသိရှိသောလောကရဇေကုရုမှာနတ်မြမာတို့သည်
ยะสวะเปียกุละกองยันตะละปังกุละกองภูมิญญ์ณอะมยาอะเพียงสีเวลายอกกุมอิเจหันตุอะติกาละเนปุณณมุญญ์ตอปูโซทุกข์ขันยิรมุไตตอมยะสวะพะยะรอยิละแทตอไนแลเวยะกุงาอิละแทตอไนแกตออิมยันไตชีชีตอนะเปมารอยิสีเวแกจะกุมอิอิมยันไตชีชีกุงโนอิมยันไตชีชีตอนะเปมารอยิสีเวแกจะกุมอิ ရှင်ဟန်တို့နဂကာလနဲ့ပုဏ္ဏမူလတ္တသောပုဇောတုကိုခံယူတော်မူတဲ့သောမြတ်စွာဘုရားတို့၏လက်ထက်တော်၌လည်းယခုငါ၏လက်ထက်တော်၌ကဲ့သို့အိမြတ္တရှိသောနတ်ပြမတို့သည်စီဝေးကြကုန်လတ္တရှင်ဟန်တို့နတ်ပြမပေါင်းတို့၏အမည်တို့ကိုပြောကြပေအံရှင်ဟန်တို့နတ်ပြမပေါင်းတို့၏အမည်တို့ကိုထင်ရှားပေအံရှင်ဟန်တို့နတ်ပြမပေါင်းတို့၏အမည်တို့ကိုဟောကြပေအံထိုစကားကိုနာကြားကြကုန်လို့နှလုံးသွင်းကြကုန်လို့ ဟောဘိအံကိုမိန်တော်မူ၏။ကောင်းပါပြီရှင်မယဝထိုယံတို့သည်မြတ်စွာဘုရားဝန်ခံကုန်၏။ရှင်တို့၄ပါးစုအဘိညာဝင်စားခြင်း။မြတ်စွာဘုရားသည်တရားတော်ကိုဟောတော်မူ၏ယံတို့ခါထာပွဲ၍ဟောကြားပြန်။အခြင်းယံတို့သည်မြေကိုဆိုးလက်ပုံမဆိုးနှတ်တို့မိွေးနေတိုင်းရပြီသောထိုလူရက်ကိုမိွေးနေကုန်၏။တောင်းခေါင်းကိုမိွေးနေကုန်၏ထိုယံတို့သည် နိဗ္ဗာန်သို့ဆင်းလွဲသောစိတ်ရှိကိုဤတည်ကြည်သောစိတ်ရှိကိုဤထိုများစွာသောယံတို့သည်ကြည်တိမွေခြင်းထားခြင်းမရှိမူ၍ချင်းသိမင်းကဲ့သို့တပါးသည်ကိန်းအောင်လေးရှိကိုဤပြုစင်သောစိတ်ကိုနောက်ကျခြင်းကိလေသာရှင်းကြည်လင်းကုန်၏ရှေးဥစွာနတ်တို့၏အမိကိုဟောခြင်းထိုကံမြတ်စွာဘုရားသည်ကပိလပြည်မဟုန်တို့၌ တိဗ္ဗတဝကငါရာကျော်တို့တိခါသုံးမြာသာသနာတော်ဝယ်လွန်စွာမွေ့လျော်နေကြသည်ကိုသိတော်မူ၍ယဟန်တို့နတ်မြမပေါင်းတို့သည်ရှေးရှုလာရောက်လျက်ရှိကုန်၏ထိုနတ်မြမပေါင်းတို့ကိုဒိဗ္ဗစကုညံဖြင့်သိကြကုန်လို့မိန်တော်မူ၏ထိုယံတို့သည်လည်းမြတ်စွာဘုရားရှင်ဆုံးမကိုကြားနာ၍သိခြင်းမှာအထောက်ကုန်၏ထိုယံတို့ကနတ်မြမတို့ကိုမြင်နိုင်စွန်းသောဒိဗ္ဗစကုညံသည်ထင်ရှားဖြစ်ပေါ်၏ အချို့ယံတို့သည်နတ်မြမတရားကိုမြင်ကုန်၏အချို့ယံတို့သည်နတ်မြမတထောင်ကိုအချို့ယံတို့သည်နတ်မြမတသိန်းကိုမြင်ကုန်၏အချို့သောယံတို့သည်နတ်မြမအနန္တကိုမြင်ကုန်၏အယက်မျက်နှာအလုံးတို့သည်နတ်မြမတို့ဖြင့်ပြည့်နေလျက်ရှိကုန်၏ထိုအခါစကုငါးပါးနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသည် ထိုယံတို့၏တဘာတဘာအသည့်သည့်မြင်ကုန်အလုံးစုံကိုထူတော်ညံပြင်းသည့်ပိုင်ချာမသတော်မူပြီလျှင်သာသနာတော်၌မူလျော်ကုန်သောတပည့်တာဝကတို့ကမိန့်တော်မူ၏ချစ်သားယံတို့နတ်မြမပေါင်းတို့သည်ရှေးကျူလာကုန်၏ထိုနတ်မြမပေါင်းတို့ကိုဒိဗ္ဗစကုညံပြင်းကြည့်ရှုကြကုန်လို့ဘာဝေယသည်သင်ချစ်သားတို့အားယင်းနတ်မြမတို့ကိုဂါထာစကားဖြင့်အစဉ်တိုင်းပြောကြပေအံ တောင်ရိပ်ကံဝေမြေ၌ဒီကုံသောကပိလုပြည်ကိုမိွေးနေကုံသောကမ္မစိတ်သည်စရှိတကူမျိုးမျိုးရှိကုံသောထွန်းတောက်ထင်ပြောင်းအယောင်ရှိသောဒတ္တနိယဂုံထုံအယောင်လင်းကိုဆင်းရှိကုံသောမစိတ်မညံချမ်းရန်ရှိကုံသောခွန်းထောင်ရွဲ့ရှိသောနတ်တို့သည်နှလုံးစိတ်ဝမ်းရှင်လန်းကြကုန်သည်ဖြစ်၍ယံတို့၏ညီညာတသွေးစီဝေးရာပြသောပယံပံ့မြူရနံသင်ပြမွေထုံမအောင်တော်ခြင်းသို့ မြဲတွေ့တင်နေဖူးမြင်ခြင်းကအာဃာတခွင်ခရီးလွင်ဖြင့်လင်မြန်ကွန့်ချီရောက်လာကုန်၏ဟေမုံကျော်သည့်မြိုင်တော်ကြီး၌နေကုန်သောထူးခြားယုဟန်ကိုတန်တန်ရှိကုန်သောကမ္မစိတ်သည်စားရှိတကူမျိုးမျိုးရှိကုန်သောထွန်းတော့တိမ်ပြောင်းအယောင်ရှိကုန်သောတသနိယကုန်ထုံကဲ့ယောင်လင်ကိုယောင်ဆင်းရှိကုန်သောမစိတ်မညံချမ်းရန်ရှိကုန်သော နှလုံးစိတ်ဝင်ရှင်လင်းကြကုန်သည်ဖြစ်၍ယံတို့၏ညီညာတသွေးစီဝေယပြသောပံမျိုးယနံသင်ပြမွေထုံမအောင်တော်ခြင်းတို့မြဲတွေ့တင်နေဖူးမြင်ခြင်းကအာဃာတခွင်ခရီးလွင်ပြင်လင်မြန်ကွန့်ချီရောက်လာကုန်၏။တန်တာကိရိတောင်၌နေကုန်သောထူးခြားယုဟန်ကိုတန်တန်ရှိကုန်သောကမ္မစိတ်သည်စရှိတကူမျိုးမျိုးရှိကုန်သော ထုံတောင်းတင်ပြောင်းအယောင်ရှိကုန်သောတသနိယကုံထုံကဲ့ယောင်လင်ကိုဆင်းရှိကုန်သောမစိတ်မညံချမ်းရန်ရှိကုန်သော၃000ရေတွဲရှိကုန်သောနတ်တို့သည်နှလုံးစိတ်ဝင်ရှင်လန်းကြကုန်သည်ဖြစ်၍
ဖြစ်ရန်တို့ဤညဉ့်ညာတသွေးစီဝေယဖြစ်သောမံမြူကျင်တဲ့တင်ပြမွေတုံမောင်တော်ကြီးတို့မြတ်တွေ့တင်တင်ဘုမြင့်ငါအာဂတခွင့်ခီးလွင်ဖြင့်လင်မြန်ကွန်ချီရောက်လာကုန်၏ထူကြရဝံကိုသန္တန်ရှိကုန်သောကမစိတ်ဒီစရှိတကူမြို့မြို့ရှိကုန်သောထွန်းတောင်းတင်မြောင်းအယောင်ရှိကုန်သောတသနီယကုန်ထုံအယောင်လင်းကိုစင်းရှိကုန်သော မစိမညာအကျဉ်းရန်ရှိကုန်သောတတောင်း၆ထောင်ရေတွဲရှိကုန်သောလက်တို့သည်နှလုံးစိတ်ဝင်ရှင်လင်းကြကုန်သည်ပြည့်ရန်တို့ဤညဉ့်ညာတသွေးစီဝေယဖြစ်သောပန်းမြူရနံတင်းပြမွေတို့မောင်တို့တို့မြတ်တွေ့ထင်းထင်းဘုမြင့်ခြင်းသာအာဂါတခွင့်ခီးလွင်ဖြင့်လင်မြန်ကွန်ချီရောက်လာကုန်၏ဝေတာမိတ္တာတောင်းတိုင်းနေကုန်သောထူးခြားယဝံကိုသန္တန်ရှိကုန်သော ကမ္မဇေတိစရှိတကုမြို့မြို့ရှိကုန်သောထွန်းတောင်းတင်မြောင်းအယောင်ရှိကုန်သောဒသနိယကုံထုံအယောင်နှင်းကိုစင်းရှိကုန်သောမစိတ်မညံချမ်းရန်ရှိကုန်သောငါးရာရေတွေ့ရှိကုန်သောလက်တို့သည်နှလုံးစိတ်ဝင်ရှင်လန်းကြကုန်သည်ဖြစ်၍ရန်တို့ဤညဉ့်ညာတသွေးစီဝေယဖြစ်သောပန်းမြူရနံတင်းပြမွေတုံမောင်တော်တို့ မြတ်တွေ့ထင်းထင်းပူမြင့်ခြင်းကအာဂါသခွင့်ခီးလွင်ပြင်လင်မြန်ကွန်ချီရောက်လာကုန်၏။ရာသူကြီးဝေပုံလတောင်၌နေသောဂုံမီရနတ်စတူကြီးကိုအသိမကသောနတ်တို့သည်ခြံရန်ခါစားကုန်၏။ထိုဂုံမီရနတ်စတူကြီးသည်လည်းယဟန်တို့၏ညီညာတသွေးစီဝေယဖြစ်သောပန်းမြူရနံသင်းမြတ်မွေထုံသောမောင်တော်တို့ မြတ်တွေ့ထင်းထင်းပူမြင့်ခြင်းကအာဂါသခွင့်ခီးလွင်ပြင်လင်မြန်ကွန်ချီရောက်လာကုန်၏။အရှင်ရကိုဆိုရသောကန္တမနတ်တို့၏အရှင်တတ္တရတ္တနမင်းကြီးသည်မြာသောအချံရန်ရှိ၏။ထိုနမင်းကြီး၏သားတော်တို့သည်မြာလာကုန်၏။ခွန်အားကြီးကုန်သောတကုအနုဘောကြီးကုန်သော အစင်းလာကုန်သောအချံရံများကုန်သောအိမ်ဓာမြရှိသောထိုသားတော်တို့သည်လည်းယံတို့၏ညီညာတသွေးစည်းဝေးရာဖြစ်သောပန်းမြူရနံတင်းပြမွေတို့မောင်တော်တို့မြတ်တွေ့ခြင်းဖြင့်ပူမြင့်ခြင်းကအာဂါသခွင့်ခီးလွင်ပြင်လင်မြန်ကွန်ချီရောက်လာကုန်၏။တောင်ရက်ကိုဆွေရသောဂုံမီရတောင်ရက်ကိုဆွေရသောဂုံမန်တို့၏အရှင်ဝိရုလကနေရ ဝိရုလကနမင်းကြီးသည်မြာသောအချံရန်ရှိ၏ထိုနမင်းကြီးသားတော်တို့သည်မြာလာကုန်၏ခွန်အားကြီးကုန်သောတကုအာနုဘောကြီးကုန်သောဆင်းလာကုန်သောအချံရန်မြတ်ကုန်သောအိန္ဒမြရှိသောထိုသားတော်တို့သည်လည်းယံတို့၏ညီညာတသွေးစည်းဝေးရာဖြစ်သောပန်းမြူရနံတင်းပြမွေတို့မောင်တော်တို့မြတ်တွေ့ထင်းထင်းပူမြင့်ခြင်းကအာဂါသခွင့်ခီးလွင်ပြင်လင်မြန်ကွန်ချီရောက်လာကုန်၏။ အနောက်ရကိုဆိုရသောနဂါရောဤအရှင်ဝိရုပက္ခနမင်းကြီးသည်မြာသောအချံရန်ရှိထိုနမင်းကြီးသားတော်တို့သည်မြာလာကုန်၏ခွန်အားကြီးကုန်သောတကုအာနုဘောကြီးကုန်သောဆင်းလာကုန်သောချံရံများကုန်သောအိနမြရှိသောထိုသားတော်တို့သည်လည်းယံတို့၏ညီညာတသွေးစည်းဝေးရာဖြစ်သောပန်းမြူရနံတင်းမြတ်မွေတို့မောင်တော်တို့ မြတ်တွေ့တင်းတင်းပူမြင့်ခြင်းကအာဂါသခွင့်ခီးလွင်ပြင်လင်မြန်ကွန်ချီရောက်လာကုန်၏။ယောက်ရဲ့ကိုဆိုရသောနဗလူတို့၏အရှင်ခုဝေရနမင်းကြီးသည်မြာသောခြံရန်ရှိ၏။ထိုနမင်းကြီး၏သားတော်တို့သည်မြာလာကုန်၏။ခွန်အားကြီးတကူအနုဘောကြီးကုန်သောဆင်းလာကုန်သောအိန္ဒမြရှိသောထိုသားတော်တို့သည် ရန်တော်တို့၏ညီညာတသွေးစည်းဝေးရာဖြစ်သောပန်းမြူရနံတင်းပြမွေတို့မောင်တော်တို့မြတ်တွေ့ထင်းထင်းပူမြင့်ခြင်းကအာဂါသခွင့်ခီးလွင်ပြင်လင်မြန်ကွန်ချီရောက်လာကုန်၏။တောင်းလောကတကုသိမ့်သောနဂါထာအရှင်နိုင်တတ္တရတ္တနမင်းကြီးတောင်ရနိုင်ဝိရုလကနမင်းကြီးအနောက်ရနိုင်ဝိရုပက္ခနမင်းကြီးမြောက်ရနိုင်ကုဝေရနမင်းကြီး ထိုနမင်းကြီးလေးဟုတ်တို့သည်ထဝဉ္ဇဉ်ရဲ့လေးမျက်နာတို့၌ကိုယောင်ပါဝင်ထွန်းလင်းစေကုန်လျက်ကမိလူပြည့်အနိပတ်မြွေနံသင်းပြမွေထိုနမင်းကြီးလေးဟုတ်တို့၏ကျွံယုံသောဖြစ်ကုန်သောပရိယေမာယာများကုန်သောလေစားတတ်ကုန်သော
Kauje sene dagono maya ne kuten du ne witen du ne widosa ne widuda ne ne dagwa sandana ne kama titta ne keini kan ikan panada ne obaminya ne yathade mandali ne saida mido gandava ne tena mido gandava ne saida tena mido gandava ne Nala raza ne, senna vadava ne, besedika ne, teymeru ne, duriya vasada ne demi, İsa gibi do kanava ne do di lagam, tadam do ne do di lagam, thunna minjiro ne adu tabam desi di ne long sevan sunan ya goni piye, yano e niya tadu esiwe ya bi do bamyo ya ne demya mudo maundo do. เมตเวเตนินปุญญิงาอากาตะควินคยีลุญญ์ลุญญ์กุจีนกากะลุงโนโทมะระวานากะตะไอไนนีโดนกะรุนิวินดาลีไนนีโดนกะรุติ အချံယံများကုန်သောရှင်မူလာမြေ၌နေသောနဂါရုနှင့်တတရထပြုနိုင်ဖြစ်သောနဂါရုသည်လာရောက်ကုန်၏ထေရဝံစင်မြောင်းကြီးသောထိုနတ်သားသည်လည်းယံတို့၏ညီညာတသွေးစည်းဝေးအားဖြင့်သောပန်းမြူရနံတင်းမြတ်မွေးတို့မဟုတ်တို့သည်မြတ်တွေ့ထင်နေပုမြင်ခြင်းကအာဂါသခွင့်ခရီးလွင်ဖြင့်လင်မြန်ကွန့်ချီရောက်လာကုန်၏နတ်တို့၏တကူနှင့်သူသောတကူရှိကုန်သောအမိနှင့်ဟု နကုသောအကြောင်းမှဖြစ်ကုန်သောတောင်ရှိကုန်သောစေရသောမျက်စိအမြင်ရှိကုန်သောနဂါမင်းတို့ကိုနိုင်တဲ့စာမှုပြုမှုဖန်ယူနိုင်ကြကုန်သောစိတ်တရာသူပန္နဝုသောအမြင်နှစ်ပါးရှိကုန်သောထိုကလုံးတို့သည်ယံတို့၏ညီညာတသွေးစည်းဝေးရာဖြစ်သောပန်းမြူရနံတင်းပြမွေတို့မဟုတ်တို့ရှိသော မြတ်တွေ့တင်တွင်ဘုမြင့်ခြင်းကအာဂါသခွင့်ခရီးလွင်ဖြင့်လင်မြန်ကွန့်ချီရောက်လာကုန်မီထိုကမြတ်စွာဘုရားသည်နဂါမင်းတို့အားကလုံတို့မှာဘေးမရှိအောင်ပြုတော်မူသည်ဖြင့်ဘေးကင်းလေ၏နဂါနှင့်ကလုံတို့သည်တိမ်မွေ့နူးညံ့သောစကားတို့ဖြင့်ခေါ်ပြောဆိုလျက်မြတ်စွာဘုရားကိုကိုယ်ဝယ်စိတ်ကြကြကုန်၏အတုရာနှင့်မနန် ဝရဇိလနေရှိသောတရားနာမည်သည်မဟာသမုဒ္ဒရာကိုမိွေနေကုန်သောအတုရာနတ်တို့ကိုအောင်းအပ်ကုန်မည်။ကမ္မစိတ်သည်စရှိတကူမျိုးမျိုးရှိကုန်သောမစိတ်မညံ့ချမ်းရန်ရှိကုန်သောထိုတုရာနတ်တို့သည်တရားမိညီနောင်တို့ဖြင့်ဖြစ်ကုန်၏။ထိုတုရာနတ်တို့သည်ယံတို့၏ညီညာတသွေးစည်းဝေးရာဖြင့်သောပန်းမြူရနံတင်းပြမွေတို့မဟာဟောတော်ကြီးတို့ မြတ်တွေ့တင်တွင်ဘုမြင့်ခြင်းကအာဂါသခွင့်ခရီးလွင်ပြင်လင်မြန်ကွန့်ချီလာရောက်ကုန်၏ကာလကင်းစအတုရာတို့သည်ကြီးမားပြီးကြောင်းမွေပွဲကောင်းသောကိုယ်ကိုဖန်ဆင်းလျက်လာကုန်၏ဒါနဝေကသမြေသောလေးသမအတုရာဝိပါစိတိတုရာမဟာရာဒအတုရာတို့သည်မန္တတနှင့်တကွလာရောက်ကုန်၏ယံတော်တို့ကမြတ်တွေ့တင်တွင်ဘုမြင့်ခြင်းက အာဂန္ဓခွင့်ခီလွင့်ပြလင်မြန်ကွန့်ချီလာရောက်ကုန်ပြီအာလုံးမင်းဝေရောစအမြင်ရှိကုန်သောဗလိအတုရာကြီး၏သားတရားတို့သည်ဗလိအတုရာစစ်တပ်ကိုလက်နက်တပ်ဆင်ပြီးလင်ရာဟုအတုရင်ကြီးတန်ချင်းကဲ့၍တင်အားကောင်းကြီးမင်္ဂလာဖြစ်ပါစေသတည်းယံတို့၏ညီညာတသွေးစည်းဝေးရာဖြစ်သောပန်းမြူရနံတင်းပြမွေတို့မဟာအောင်တော်သို့ချင်းကဲ့၍ ရှင်တို့အမြတ်တွေ့တင်ဖြင့်ပူမြင့်ခြင်းကအချိန်တမ်းမှပြုပြောဆိုကုန်၏ထိုအခအထက်နှစ်များတဲ့ထိုအခအာဘောနပတိနတင်းသောနဝါယောနဝရုဏနဝါရဏနသောမနတို့သည်
ชะตานะเนนะกวาลายอกุนอิอะฉันยันมะกุนโนมิตรานะกรุณานังกายิกามีโดนัตโตติเลอะฉันยันเนนะกวายันนะกวาเมตฤติเนปุญญิงาอากาตะกุนขีลืนภิญภูมิตะโกอานุวาจีกุนโนอะสินละกุนโนอะฉันยันมะกุนโนอาลองเมอะมิวมิวโตอะยองตุยสิกุนโน เสมียวกวยเมียวโตอีนัตอสีเวเสกุโรติยันโตอิญญาตะตุยสีเวยาปิโตปัญญูยะนันติเมมวยโตมาหงโตจิโตวันเมียววันโตลายอกุมีวินตุนัตตหาลินัตอัตตมานัตโตนิตะกวายะมะนัตนะเมียวโรติลายอกุนอิลายิอะจัญยันปิโตนัตโตติลานัตเมงโกสีทาเวลากุนอิ นีอัจฉัญญะมิตรณัตโตตินิเมงโกนีอัจฉัญญะมิตรณัตโตตินิณะเมงโกสีทาวิลายอกุนอิเจโรอิอัจฉัญญะภิกขุโตณัตโตติเจนะมิโนโกสีทาวิลากุนอิมันตะวะลากะณัตโตติแลลายอกุนอินัตโตอิอะจีมุภิโตสีไนอะลุละอุเปวุติวาตวะมีโตตะจามินติแลลายอกอิ อาลองเบอมิวมิวโตอตุยยองสิกงโตตะโกอานุโกจีกงโตสินละกงโตฉันยามยากงโตวินทุเอสะตะกาซงสิโตเสมิวกวยโตอีนะอสุอยงเสกุโรติปัญญูยะนันติญญะมวยโตมาหงโตจิโตปัญญูยะนันติญญะมวยโตมาหงโตจิโตยันโตยิสีเวโต ตัมมิยะนันติมยะมวยทุมมาหงโตยันโตยิยันโตยิสีเวโตวะเมยวันตาลายอกจะกุมีโทมะระวะมีเลียนเกตุตอกปะโตตะหะปุณัตโตติละกองอ่องเมญูปันสินโกยองนิสิกงโตอริฏฐะนะโรสะณัตโตติละกองวะรุณะณัตโตติละกองตะหะธรรมะณัตโตติละกองอิสุตะณัตโตติละกองอนิสกะณัตโตติละกองตุลิยะณัตโตติละกองรุสีระณัตโตติละกองลายอกุมีวาตะวะนินติอะมีสีโตณัตโตติลายอกุมีอาลองเมญูเมญูโตตุยยองสิกงโตตะกุอานุโกจีกงโตสินละกงโตอะฉัญยะมะกงโตเสญูกวยโตอีณะอสุยองเสกุโรติ ยันโตอิญญาตะตุยสีวิยาปิโตปัญญูยะนันติญญะมวยโตมาหงโตจิโตวัญญวันตาลายอกจะกุมีตมะนะณัตโตติละกังมหาตมะนะณัตโตติละกังมานุตะณัตโตติละกังมานุตุตตมะณัตโตติละกังขิฏฐะปรโรติกาณัตโตติละกังมโนปรโรติกาณัตโตติละกังลายอกกุมี ธุมะระวะมันนัตโตติละกังโลหิตวาทีนัตโตติละกังลายอกุมีอัจฉัญญะมโยโรปาระนัตโตติละกังมหาปาระนัตโตติละกังลายอกุมีอาลองเมอะมิวมิวโตอะตุยยองสิกงโตตะกุอานุโกจีกงโตอะสินละกงโตฉัญญะมะกงโตเสญญูกวยโตอีนะสุยงเสกุโรติยันโตอีญีญา ยามิโตปัมมิยะนันติญญะมวยโตมาหงโตจิโตวัญญะวันตาลายอกกุมีตุกกานัตโตติละกังกรัมปานัตโตติละกังอรุณานัตโตติละกังวีกนะอนันติตะวะลายอกีลายอกกุมีโอฏฐานะกะชามิโตปัมมุขะนัตโตติละกังวิสกนะนัตโตติละกังลายอกกุมีตระมัตตะนัตโตติละกังหารกะสะนัตโตติละกังอัจฉัญญะมะกงโตเมตตะกานัตโตติละกังลายอกกุมี อเยญญะนารุณัยมูยวาสิเลยตวาลาลีชิโตปิสสุณะณัตติเลโมทิชงสิเลยะลายอกีอาลองเมญูญูโตตุยยองสิกงโตตะกุอานุโกจีกงโตอะสินละกงโตฉัญยะมะกงโตเสมิวกวยโตอีนะอสุเวเสกุโรติยันโตยิญญาตะตุยสีเวยะปิโตปัญญูยะนันติญญะมวยโตมาหงโตจิโต วัญญวันตาลายอกกุมีตุติฏฐะปีไนนิกงโตณัตโตติละกังยามาปีไนนิโตณัตโตติละกังอัจฉัญญะมะกงโตกัตถกะณัตโตติละกังลัมมีตกะณัตโตติละกังลามะติฏฐะณัตโตติละกัง
Sodi mi do na do di lagao, adwa na do di lagao, nima na redi na do di lagao. Para de mi da wada wadi na do di lagao, layau jago mi. Alo mi miu miu do dui yang si gong do dugu, anu bo ji gong do. Asin la gong do chaya miya gong do, se miu gwe do i na su yong se guru di. Chan do yi ni nya da dui si wi ya mi do, ba miu jen na di miya mu do, ma on do ji do layau gong mi. Alam bi miu miu do tui yang si gong no tu chau chay do na su yong do di. Am yi anu e lai la yau gong yi. Am yu mi du do dhava do na du di le la yau gong mi. Pati da ni ni yin ki mi do ra ga do da mo a di u do khalau ka di ma si do. O ga li bi ama gu miya bi do a do de ya ma si do. Riya da nga ro gu la gong yi nyu yin ki di. Chami tole mula minta buwete dedo mudo oga lipyama. Kumyao siro mudo miya swapya gulagong pumyo kong awu jwe jo yu lago mi. Piyama jimya. Tago jima ro mudo miya swapya indaro yene sipi kong no tu piyama mi. Paramata miya piyama ro di adula yao jago ii. Tanengu marabhyamane deitabhyamaru dile yandoro yi nyinyana dwi siwi yabhyato bhamyu yanante miyamuito maho doji do la yagomi lese yang bhyan tadong tai long aso nansam bhyan tonlen dhapa jenga swanayno mahabhyamaji tadong ni siwi do la yagomi upapa patitani apyabhyato tonlen ting piang tontau ting piang จีนยอดดอกกูชีดอมาสิ่งเหมือนเช่นยังชีดอเจ็ดเดือนนี้พี่จงรอมหาพิมาดีอาชาพิมาตะทองกุลงเกลล้อมอุโสเลียดีอีพิมาตะทองสิอดีตอสุยากงโตมหาพิมาเซนยูรุดีอีสิเวโตลายาวจางงอีทูมหาพิมารุเนหาริดามีโตมหาพิมาดีเลพิมาตะดิ้งเช่นยังเลียลายาวบี เช่นนู้นเมื่อยี่ยมมาดอมมันในไม่แม่กงกูชูจากงล้อแต่จะเมื่อจิมุยลาดอนนับเอาฮาริดาเบียมาเมื่อจิมุยลาดอนเบียมาเบาเนี่ยเด็กว่าเสียชูลากงโนทูนับเบียมาอาลงดูสีดอมันนั่นสิเดียบเอาดีเสียชูสิจีเวตลาจากงมีแต่เช่นนู้นลาจากงล้อพันจากงล้อ ต้องน้องจากงล้อเทวุญญ์มาไหว้ท่านจากงล้อเดี๋ยวดีแต่ยังกูมีอะไรไม่รู้จะสิเลยอีดูสุริยสิทธิมีอะไรสิ่งต่อต่อท่าไม่รู้มันเป็นดีมีเรื่องอะไรเปลี่ยนปกคดีเลยสิเนี่ยกว่ามูจิเทชงนึกเกิดตัวจังไม่พอแต่งงูบิวเลย ทูนับยามาดูอีสิเวดูมันนั้นสิ่งก็สิลุอีทูก็มันนั้นเป็นดีมีมีลูกได้พี่เอามาแต่ไหนโดนจับยิ่งสวมยึดทุเรศสักขวานโดนอาบยันตัวลีอีสักงานวันเดียวที่จะนำมือโดนยึดสวมไปดีทูมันนับยามพี่บุญลูกจงกูทูโดนยามพี่ตีอยู่ ไปจะมันดารมุบีเลียงติการตุยตาดนารมยันในมุลีโอกุนโดทวีดามการวัชดายันโดมันนั้นสิ่งปองโดดีเชื่อชูชีเดลากุอีทูมันนั้นสิ่งปองโดดีจากุโลกุไม่นอมุอีเช่นโดดีมีสวบยาเยไม่โกเช่นโดดีมีสวบยาเยไม่โดกุจายาอยู่อาทุกเชงกุบีกุบีมันนั้นสิ่งโดดียันดารุ มุ่งยึดเป็นยากุเล่พลูชาสีนัยนี้พิวิทุยันดารุธรรมะเพ่กว่าตัวลีกุมีทัวกามันนั้นมีดีเช่นตาลูกอายุมีวิการากุยสุยอ่างอันนี้ดอสเป็นสิ่งกงโนเจ้าอยู่จริงเก่งกงพิโดมีอาสวะเจ้าสุจริงกงดเรื่องสิ่งกงโน ลูกบ้านในเทศกาลนั้นทุกพยัญชนะที่ตาบกาอารมณ์ดีพยัญชนะนั้นเราในพิจารณาบุคคลนี้ดูแล้วว่า
ဝမ်းမြဝမ်းသာနေထိုင်ကြသောဤတကားဤသို့မနတ်ဆို၍ဖဲ့သွားလေဤမဟာသမယသုတ်တော်မြမပြန်ပြီ၏